ပြောလို့ရတယ်ဒီမှာနှိမ့်တယ်ခဏနေပြောပြောပြောဟာတကယ်ကြီးနေအိမ်ရောလာတာပါကွာအာဟယ်လို say hello to the camera အားလုံးမင်္ဂလာပါကျွန်တော်ဒီနေ့ကျွန်တော်တို့တငယ်ချင်းတွေလူဆောင်နေပါတယ်တငယ်ချင်းတွေရေမိတ်ဆက်ပြီးမယ်နော်ဟာတာဖြိုးဝေပါပြောဝေဘလော့ဆောင်ဟာရေးပြေးပါရေးပြေးရတော့ကြုံနေကျုပ်ရမှာခရေရတိမဲ့ထင်ပါတယ်โอเคအခုကျွန်တော်တငယ်ချင်းတွတ်ပြီးရတကောင်ကအခုသူ game streaming နေလုပ်နေရပါတော့တွတ်ပြီးဆိုတာ idiot band က vocalist ပါငါက game streaming လုပ်နေဆိုတော့ Raymond เนาะ Raymond ပါကျွန်တော်တွတ်ပြီးလိုပဲခေါ်ပါဗျာတကောင်ကအဲတော့ game streaming နေလုပ်နေတယ်အဲ့တော့ game နဲ့ပတ်သက်တာတွေကျွန်တော်မှလည်းငယ်ဘွားကလေးလို့အမှတ်တရလေးရှိတယ်အခုလက်ထားတွေကငယ်ငယ်ချင်းတွေပဲကျွန်တော်ငယ်ငယ်ချင်းတွေတူပြီးလည်းငယ်ငယ်ချင်းတွေအဲ့တော့ငယ်ငယ်ချင်းတွေဆုံပြီးတော့ဒီ game နဲ့ပတ်သက်တဲ့အကြောင်းလေးကိုကျွန်တော်ပြောချင်တယ်အဲ့တော့ကျွန်တော်အခုတကောင်းအိမ်ကိုသွားလဲမယ်အားလုံးလိုက်ခဲ့ကြပါဗျာကားစာပြီးမောင်းပါမယ်တူပြီးရှိသွားပါမယ်တဲ့ဟောမတက်တာပါမယ်လက်ခဲ့ဘူးအရောရွာပါဘူးဒီစာရွာပါကျွန်တော်ကားမှာတော့ကက်ဆက်ကမရှိကက်ဆက်မရှိဆိုတော့တိတ်ဆိတ်စွာနဲ့ကျွန်တော်ကောင်းပါမင်းသိချင်လို့တော့ပြည်ပြည်ရရင်းစွာတယ်မိုးလေးဖွဲ့တော့တည်ရတယ်ဟုတ်လေကောင်းဟွာဟွာပြောအောင်လေဟိုပြောချင်တဲ့ကိစ္စရှိသေးတယ်ဒီစင်ကြီးစကားချောကသူကတော့ကြားတယ်နဲ့ကြားပြီမိုးကလည်းရွာနောက်ကလည်းနှိမ့်ကြည့်အဲ့လိုဖျားမတရတော့ကြားတယ်။ဟာအရင်တော့ဖြီးသွားတော့ဆိုလို့ရှိရင်ပိုးဆိုးပတ်ဆက်ကြောက်ဖို့ကောင်းတယ်။ဟုတ်ပါဘူး။အဲ့လိုပြောလို့ရှိရင်ကိုယ်ကလေးလေးကင်မရာလေးလေးပြောလိုက်ပါလား။ငါမင်းတို့ကမနေရိုက်နေရငါငါမဝင်ဘူးရှင်နေ။ဝင်တာပေါ့။ဝင်နေတာ။ပြေးပါငါပြန်ရိုက်ပေးမယ်။အေးမာ။နောက်လည်းတော့ပြောနေပါစေမှာပြန်တော့ရိုက်လိုက်အောင်ခင်ဗျာ။ဟာလို့ကျောင်းကတော့ကျွန်တော်တို့ကနိုင်ငံရေးမျိုးကြီးသင်ကြားဖြစ်တော့ဘိုးရွာတိုင်းကြီးကြီးတဲ့ဟာတွေကိုရိုက်ရိုက်ချင်းဖြစ်ပါတယ်ဟေးဒါတော့ကျွန်တော်တို့ထူးဆန်းကံကောင်းစွာဖြင့်ကားပတ်ကင်ရပါတယ်ဒါပေမဲ့အိမ်ရှိမှာတော့မဟုတ်ဘူးကျွန်တော်ဆန်းကျောင်းမှာကားပတ်ကင်အရန်ဒုထားရောက်တယ်ကျွန်တော်ဒီကောင်းအိမ်လာတိုင်းအဲ့လိုနှစ်ခေါက်သုံးခေါက်လောက်ပတ်ရတယ်နောက်ဆုံးတော့မထူးပါဘူးကွာဆိုဟိုဘက်လမ်းထိပ်ကြီးမှာအဝေးမှာသွားရတယ်ဆန်းကျောင်းမင်းလမ်းမှာပါကပကင်အရန်ရှာပါလေကျွန်တော်ကပကင်ရရင်နဲ့ကပကင်ရရင်နဲ့အဲ့အုတ်ခုံတိုက်ဖူးတယ်တိုက်လို့အာမခံကိုဖုံးဆက်ပြီးတော့ညမကြီးလာပြီးတော့ဒါကြည့်ပြီးတော့ဗျာခုတည်းကလည်းအဲ့ဟာကိုပြန်မလုပ်ရသေးဘူး claim မလုပ်ရသေးဘူးအဲ့အောက်မှာဟိုပဲ့ထားတယ်ကျွန်တော်ကအဲ့ထောင်းတောင်းနေမှာအဲ့တော့လည်းတွပီလည်းအဲ့တော့ဆင်းလာပြီးပါဖြစ်လို့တွပီကလည်းအဲ့မှာအာမခံလာတာပဲတွပီလည်း claim လုပ်ဖို့ဟာ3-4ခုရှိတယ်အခုထိမပြင်ရသေးဘူးဒီကောင်လည်းကျွန်တော်တငယ်ချင်းတွေကဟိုတူညီတာလေးတွေပေါ့နော်โอเคသွားကြမယ်ဗျာဆရာသမားမျက်နှာသက်အင်ကြီးလေးလုံးနေပါတယ်။ရှားသောဆရာသမားတွေကတော့အခုလိုမျိုးတစ်ဖက်ရေတောက်မုံစာဖုန်ကလေးဘီယာတောက်တဲ့
ဆရာသမားများလည်းရှိကြပါတယ်အဲ့တော့ပြောချင်တဲ့ point ကတော့ခိုင်ကြရင်တကောင်းကျွန်တော်အဲ့ game ကြောင်းနဲ့ပတ်သက်တာတွေကျွန်တော်မေးမယ်ကျွန်တော်ပြောကြမယ်အဲ့အလေးတွေရောโอเคပါအားလုံးမင်္ဂလာပါကျွန်တော်ပြောခဲ့သလိုပဲကျွန်တော်အခုတူပီရဲ့အိမ်ကိုကျွန်တော်ရောက်နေပြီတူပီကိုကျွန်တော် interview လုပ်မယ် interview လုပ်မယ်ဆိုတော့အဓိကတော့ဒီကောင်ကအခုက live streaming နေတယ်ကောင်လုပ်နေတယ်လုပ်နေရမယ့် blog ရှိသွားတယ်တပတ်ကျော်သွားပြီဟာဘယ်ကမလဲဟုတ်လားတလားလောက်ရှိပြီဟုတ်လားအဲ့ငါသတိထားမိတာ10လောက်ရှိတယ်ငါတို့ဒီနေ့မှမြင်းရုံကလာလဲလာလဲအချိန်မှတော့မှပြီးတော့တချင်းစုတယ်အချင်းတောင်းတယ်ရရပြီးတော့နောက်ဆုံးပေါက်ပြသွားတာတော့ဝင်နှုတ်ဆက်သွားသေးတယ်ဝင်နှုတ်ဆက်သွားသေးတယ်အဲ့မှာငါအဲ့ကိစ္စကငါသိချင်တာကတော့ဟိုဘာလို့ live streaming လုပ်ကြလဲဘောကငါကိုယ်တိုင်လည်းငါ့ကိုလည်း live streaming ကြီးလုပ်ဖို့ငါတကယ်ချင်းနေရတယ်ဝိုင်းပြောတယ်ငါညီမကိုယ်တိုင်လည်းပြောတယ်ဆိုတော့ငါတော့ကငါ game ကိုလုံးဝမဆော့ပြစ်တော့ငါဘာလို့မဆော့ပြစ်တော့လဲဆိုတော့ငါကတော့ဒီအထက်ပြန်ထွက်လာပြီးတော့အချိန်မှာငါစာဖတ်ဖြစ်တဲ့အချိန်ကငါရလာရတာဘောတော့ငါတော့စာဖတ်တာကောင်းတယ်အေးအဲ့တော့ငါစာဖတ်ပြတ်သွားမှာဆိုလို့ကဂိမ်းဆော့လိုက်ပြီးရင်အဲ့စာဖတ်ဖြစ်တော့ငါလည်းအရင်ခံစားရတယ်အိုးရင်းဆုံးကဂိမ်းတွေပါဖြတ်တာပဲကွာစာမင်းများဖတ်ပြအောင်လို့အဲ့လိုဂိမ်းတွေပါအေးမဝဲဘူးကွာဒီမှာချိုး iPad တွေပါဆိုအဲမဝဲဘူးကွာအဲ့လိုအဲဟိုဂိမ်းဆော့ဖြစ်မှာဆိုတော့အရင်တော့ဆက်မရှိတာပါပဲဟောအဲ့ဒီကောဟောဆက်တော့အဲ့လိုရုပ်ရှင်ဆိုလို့ရှင်လည်းလိုပဲကွာရုပ်ရှင်ဆိုတော့ငါ short ကြည့်ရမျိုးဖြစ်လာတယ်စောင်းကိုစောင်းအရင်ကောင်းသွားတယ်ကွာဒါတော့စောင်းအရင်ကောင်းသွားချင်မှာအဲ့လိုပါဖြစ်လာအဲ့တော့ဂိမ်းဆော့ဆိုတာအရင်ဝေးဖြစ်သွားတယ်အဲ့မဲ့မင်းကမေးတယ်အဲ့ချိန်မှာမင်းဘာကြောင့်ဒီအဝါဖြစ်လာလဲဆိုတော့မင်းအမှငေါ့ပြန်ပြောရဲစကားပုံသားကြီးငါအများကြီးငါပေးဆက်လာတာဒီဂိမ်းဆော့ကအများကြီးပေးဆက်ပြန်အဲ့တော့ကောင်းရှင်ကပြန်ယူမရဘူးဆိုတော့ဘယ်လိုပြောအဲ့တော့အဲ့မှာငါအတွေ့အများကြီးရောက်ဟုတ်တယ်တော့ပြောမှန်နေပါတော့ဗျာဘလို့ပြောငါဆိုလေငငယ်တုန်းကငါဖြတ်ဖြတ်တန်းခဲ့ရတဲ့ဟာအများကြီးရှိတယ်ကွာဗျာအင်းလေးလည်း꽌နေတယ်ဒါဒီဟာတွေတော့စုံနေလည်း꽌နေတယ်ဒီဂိမ်းဆော့ဖို့အတွက်ကွာအများကြီးကွာ꽌နေမျိုးကိုကြော်ဖြတ်လာတယ်ငါတို့အဲ့လိုအဲ့ history ပေါ့နော်ငါတို့ game ရဲ့ history အဲ့အဲ့အကြောင်းလေးကအခုငါမေးမေးချင်တယ်အဲ့တော့ဘယ်ကဒီ promotion စပြီးတော့ game show ဖြစ်တဲ့ game ဆိုတော့စပြီးပြီးတဲ့အရွယ်ကြီးလေ promotion စဆော့တဲ့ game ကြီးပြီးတော့အဲ့ lifetime နဲ့အချင်းချင်းဖြစ်ရမှာကွာစာဘီစတီအရောငါတို့ခြားတိတ်ပေါ့ကွာခြားတိတ်ဆိုတော့၃လေးနှစ်ပေါ့၃လေးနှစ်အဲအချိန်လောက်တော့ family game ပဲရှိသေးရအောင် family game ဆိုရင် Mario တို့ Rambo တို့ family game ဆိုပြီး Nintendo ပေါ်လာတယ် Nintendo ကကျတော့ဂိမ်းဆိုင်တွေပေါ်လာတယ်ဂိမ်းဆိုင်မှာတနားယူ40နှစ်နားယူ20ဆိုတော့အဲငါဂိမ်းဆိုင်နေတိုင်းသွားဆော့တယ်အဲတနေကုန်သွားတယ်အဲဟိုပတ်စံမရှိလို့ရှင်သူများဆော့တာထိုင်ကြည့်တယ်ထိုင်ကြည့်ရင်ဆရာလုတာပါတော့တိုက်ပေးငါဒီခန်းကတည်ရင်ငါဆော့ပြရသေးရောအဲ့ကတ်ဆော့တာပေါ့နော်အဲ့ပြန်မပြီးတော့ပြီးတော့အဲ့လိုကတ်ဆော့တော့ညနေကျလို့ရှင်မာသားကြီးကချိန်လုံးနဲ့လိုက်လာပြီတွတ်ပြီမပြန်နဲ့မပြန်လာသေးဘူးဟာဂိမ်းဆိုင်မှာအဲ့လိုမျိုးအမြဲအဲ့လိုမျိုးအဲမာသားကြီးရိုက်ပြီးတော့ဆော့ပြီးတော့အိမ်ပြန်လာအမြဲတမ်းကြုံရတယ်ပေါ့နော်ဆော့အဲ့အဲ့လိုဆိုအဲ့ဘယ်ရွေးလိုက်ရလဲတော့နေတန်းတို့ခက်ဆိုတော့ငါစိတ်ချင်ဟိုဘောငါးတန်းပေါ့၄တန်းငါးတန်းပေါ့၄တန်းငါးတန်းပေါ့အဲပြီးတော့အဲဆယ်ကျော်တဲ့ရောက်သားရှင်မှာဂိမ်းပွိုင်းဆော့တယ်ဂိမ်းပွိုင်းဆော့တယ်ဘလော့ဆော့လဲဆိုရင်အဲခိုးဟိုခိုးဆော့တာစာတင်နေရဲ့အချိန်မှာခိုးဆော့တာအဲစာတင်နေအချိန်မှာနောက်မှာဂိမ်းပွိုင်းဂိမ်းပွိုင်း event ရှိတယ်လေဂိမ်းပွိုင်း event ဂိမ်းပွိုင်းကလာကလာကလာအဲ့ဒါလေးပိုကီမွန်ပိုကီမွန်ခိုးဆော့ခိုးဆော့စာတင်အဲဖုလုံးကြီးကငားလာမမရဖုလုံးကြီးကငားပြီးတော့ငါ့ကိုအဲ့အတန်းနဲ့ကဘူလီတကောင်ရှိတယ်ဘူလီတကောင်ကငားသွားပြောပြမပြီးတော့ဟာပြောပြမပြီးတော့ငါ plane ဖုလုံး favor တင်သွားပေါ့ကွာသူ့အိမ် plane ကျော်အဲ့လိုမျိုးအဲ့ history ရှိသေးတယ်အဲ့ရှစ်တန်းတော့မမရရှစ်တန်းတော့ပြီးတော့စေတန်းကိုရန်စေတန်းလည်းရောက်တော့ငါကောင်တာဒုတာကလန်ထောင်းပြစ်တယ် professional boy ပြစ်ပြစ်ဟုတ်လားပြစ်ပြစ်တယ်အဲ့လိုအောင်ရဲတော်ပါလေအောင်ရဲဆိုတဲ့အဲ့လိုငါနဲ့ဒုတာလာခုတ်ပေါ့အဲ Evers မှာညာလင်းပေါက်ခုတ်ပြီးလို့ရှိရင်မင်းကြရင်မနက်စာစာရေးမှာပြင်အဲ့လိုရက်တွေကအများကြီးပဲဟိုဟာလမ်းဝက်စာမှာတညာလုံးကြီးဆော့ပြီးမနက်ကြမှာအာဟိုမနေ့ကမှငါတို့ဟိုတရုတ်တမ်းမှာဟိုရှိရပါလေအော်ပွန်ရှိရအော်ပွန်တမဲမှာအော်ပွန်စားရောမှပြန်အဲ့လိုနေ့ရက်တည်းအများကြီးပဲပေါ့ကွာဆိုတော့အဲ့ချိန်တော့လည်းဂိမ်းကိုကာရီယာလုပ်အောင်လားစဉ်းစားခဲ့သေးတယ်ပရော်ဖက်ရှင်နယ်ပွဲတွေလည်းလိုက်ခုတ်တယ်အဲဒုတိယဒုတာခုတ်တာဒုတိယစုတပွဲရဘူးလေအဲကောင်တာတပွဲအဲကောင်တာလည်းတပွဲဒုတိယရဘူးလေအဲ့လိုမျိုးပေါ့နော်
ตอนนี้เกมบักก็ไม่อยากตัวเป็นเนี่ยมิวสิกบักก็ไม่อยากตัวไอ้เฉยเนาะตุลุซอกเกมมาไอ้ตัวคู่ๆเนี่ยแม่จี้เนี่ยเนี่ยพี่มาแม่จี้เกมไลน์เนี่ยยောက်นี่ป่ะเนาะแล้วไอ้ไลฟ์ไปว่าไลฟ์ไปว่าเราอ่ะที่สรุปไลฟ์ยောက်ๆยောက်ตัวได้เฉยจ้ะ ไอ้บัดดี้หัวเลยแบบเปล่าๆไอ้บัดดี้ไอโฟนเกมนี่ซอร์เลยสมมุติว่าเปลี่ยนเนี่ยโทรศัพท์ไม่เอาเกมอกซอร์เลยว่าไอ้บัดไอโฟนเกมซอร์เลยพี่แล้วPC เนี่ยPC เกมนี่โมเดิร์นวอร์เฟร์หรือว่าซอร์เมเนจ์ด้วยเมเนจ์ด้วยใช่มั้ยแบทเทิลฟิลด์โมเดิร์นวอร์เฟร์หรือนีดฟอร์สปีดอกซอร์เหรอวะคอลออฟดิวตี้คอลออฟดิวตี้ซอร์คอลออฟดิวตี้อ่ะซีรีส์ไลน์ซอร์อ่ะอกซอร์คอลออฟดิวตี้อ่ะอกซอร์อ่ะพี่ ทรอปิกาโรมามิดาไอ้ทรอปิกาทรอปิกาทรอปิกาดาร์ดาร์ดูไอ้ดาร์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 
ရယ်အဲ့ဒါ digital franchise လုပ်ထားတာကြီးပဲငါဟို physically fan ဝယ်တာက30-40ဘူးလောက်ရှိရယ် digital က30-40ဘူးလောက်ရှိရယ်ငါ game ပေါ်မှာ spend လုပ်တာပြီးလိုက်တော့ဘယ်လောက်တိယူရဲဆိုတော့เนาะဆိုတော့အဲ့လောက်တိ spend လုပ်ထားမှာတော့အဲငါပြန်ပြီးတော့အဲ့ဘက် benefit ပြန်ယူသင့်တယ်အဲ game လဲငါကိုယ်တိုင်လဲကြိုက်တယ် passionate ဖြစ်တယ်ကွာ game ကိုချစ်တယ်ပေါ့เนาะဆိုတော့ entertain တစ်ခုအနေနဲ့လဲဟိုဖြစ်တယ် music လိုပဲကွာဆိုတော့ second career အနေနဲ့ငါယူလိုက်တယ် stream မှာဘွားကိုအခုရောက်လာတယ်အဲအဲ့ဒါပဲဒါကတော့စားလဲဆုံးအဲ့တော့ streaming ကိုလည်းနေတိုင်းလုပ်မှာပေါ့ဒါတပတ်မှာတစ်ရက်ပဲနော်တပတ်မှာတစ်ရက်ပဲနားတယ် yesငါငါအကြောင်းလေးငါပြောတာငါ game ကြီး game live လေးပေါ့နော်ငါလည်းအဲ့ဒါလေး share ကြတယ်ငါလည်းအေးပြောမင်းကမင်းနဲ့ငါလည်းပြောချင်စိတ်လေးပေါက်လာအဲ့မှာဂျာတယ်မှာဖြစ်ဖြစ်ပြီးပြောချင်တာလေးတော့ဘောဘောလားလေးရှိတယ်ငါကတော့ငါငယ်တော့ကတော့ငါတော့ဟိုဟာနီတန်တို့ကွာငါနီတန်တို့ family game ပမာဏနီတန်တို့ family game က family game က family game တော့နီတန်တို့နဲ့မတူဘူးနော်ဟိုဟွာလေးကွာဟိုပါတယ်ဘယ်ဘယ်လေးတက်လာလို့လေတက်လိုက်လိုက်ပြရတယ်ဘယ်လိုဖမ်မီကင်းရတာအဲ့ဒါဆဆော်တာဖမ်မီကင်းကိုစပြီးတည်ရအဲ့ဒါအဲ့ဒါပြီးလေပြီးတော့နောက်ကျတော့အဲ့ PS1 စပြီးပေါ်တာ PS1 စပြီးပေါ်တဲ့အချိန်မှာငါပြရအဲ့ဒါဝယ်ပေးမယ်လို့လာငါဒီတန်းတော့မဆော့ခဲ့ရဘူးဟုတ်တယ်ဒီတန်းတော့ငါမဆော့ခဲ့ရဘူးအဲ့ဖမ်မီကင်းဆော့တယ်ပြီးတော့ဒီတန်းတော့မဆော့လာတာအဲ့လိုလားမသိဘူးဟုတ်တယ်မဟုတ်ဘူးငါ family game လဲဆော့နေတန်းလို့လဲဆော့ PS1 လဲဆော့ငါအကုန်ဆော့啊။အော်ငါကတော့အဲ့ဒါအဲ့လိုမတီးရအောင်မဆော့ခဲ့ရအောင်အဲ့တော့မဆော့ခဲ့ရမယ်လေအဲ့ဒါကြောင့်လေ game boy မဆော့ပြဘူး game boy မဆော့ဘာလို့မတော်တူနေရပါအဲ့တိုင်ကဟုတ်တယ်ဟုတ်တယ်နေတန်းလို့ game boy အဲ့ဒါ family game ဘာလဲပြန်သွားတူရဲ Xbox နဲ့ပြန်သွားတူရဲပါငါ Xbox ပဲဟုတ်တယ်ဟုတ်တယ်ဘာလို့ဖြစ်တယ်ဒါပါဆိုဒီကောင်အဲ့ပုံစံဟာလေးတူတယ် PS1 ကတော့တက်တက်ကွဲကွဲထွားသွားတယ် PS1 ကတော့ PS1 ကဘာနဲ့ပြန်သွားတူ PS1 ကတော့ PC game နဲ့ပါနေတဲ့ဟာလေးပြန်သွားတူတယ်ဟုတ်တယ်ဟာအသက်ကြီးလာတော့ငါ PC game ပဲပြောင်းဆော့ပြန်တော့များတဲ့အချိန်မှာငါအဲ့ PS1 တော့ PS1 စပြီးပေါ်တဲ့အချိန်မှာတော့ငါပြန် PS1 ဝယ်လာတယ်ဝယ်လာအဲ့မှာငါ PS1 ဆောက်တော့အရင်ကြီးသွား PS1 မှာတော့ PS1 ဆောက် Harvest Moon တို့အော်ရေငါရဆောက်ခဲ့ပါအဲ့ Harvest Moon တို့ PS1 မှာ PS1 မှာကောင်းတာ Rattler ကောင်းတယ် Winning 11 might တယ်ဘာလုံးကလားအဲ့ PS1 မှာပဲဟိုဟာရှိသေးတယ်နော် Grand Theft Auto ရှိခဲ့သေးတယ်နော် PS1 ထောက်ဆောက်ဘူးအဲ့ဒါမဆောက်ဘူးအဲ့ငါတို့ Just That Matter တို့ Just That Matter တို့ PS1 မှာဟုတ်တယ်ရှိတယ်အဲ့တင်းတော့တင်းတာတွေဆောက်ချင်တယ်အဲ့ Just That Matter တို့ပြီးရင် PS1 မှာဆိုနေဝေးကမောင်းဒီကောင်မပြောဘူး။အေးဟုတ်တယ်ဟုတ်တယ်ဟုတ်တယ်။ဟုတ်တယ်ဟုတ်တယ်ပြောပြောမှာတော့ဒီကောင်မောင်းလို့ပါ။အေးဟုတ်တယ်ငါကောင်မောင်းတာတော့အရင်ဆော့လား။ပြီးရင် Matter of Honor တိရ။အဲဘောတိရဝော။အဲအဲဘယ်လိုပြောမလဲ second pioneer of first person shooting game ။ဘာလို့လဲဆိုတော့အရှိမဆိုဇွန်မန့်ရှိရော first person ပြရတဲ့ game ကအဲ Matter of Honor ဆာပြီးတော့မှ Call of Duty လာအဲ့လိုအဲ့လိုအဲ့ game ဆော့ခဲ့ပေါ့။အဲ့တော့အဲ့ငါအဲ့ဒါတွေငါဆော့တယ်ငါလေးတန်လေးပိုင်းထောင်းလိုက်သေးတယ်အသက်ကြီးတာအေးထောင်းလာဂျန်ရှိန်မှာငါဆော့တာအဲ့ဟောဂျန်ရှိန်မှာဆော့တယ်ဂျန်ရှိန်ဟိုမှာဆော့ပြီးတော့ဂျန်ရှိန်မှာလုတ်တဲ့ပွဲမှာတော့ငါလေးတတိယရတယ်ငါကလန်တီးတယ်အဲ့ဟောကောင်းတော့ဆွဲပြတ်ကောင်းတော့ဆွဲပြတ်တာဒါပေမဲ့အဲ့မှာ
ไอ้ final ปวยเลยจ้าอ๋องาเปียกตาสะเล่นนี่ขึ้นน่ะวะดิอ่ะเปียกตาเล่นขึ้นไปแล้วแคลนลีเดอร์อยู่อ๋อเราถ่ายได้ทูว่ะอ๋อครับงาเปียกเล่นแจกได้งาตัวเล่นงาอะลุลงไปยัง exciting นี่ขึ้นไปงาอะลุตัวเล่นว่ะขึ้นตัวไอ้มามาตะเดียวขึ้นตัวไอ้ตัวเล่นบอกว่าง่ายเลยตัวเล่นขึ้นนี่ใช่งาทูเดียวขึ้นแต่ปวยรอดแล้วทูๆซะแม่วะหลุมเยอะแล้วก็ counter strike วะหัวมา death doom อ่ะ death doom อ่ะบ้งถอดแล้วงา Darius บ้งถอดแล้วงาป้งเนี่ยป้งเนี่ยหัวไล่ชะเนี่ยแล้วซ้อมတွေ့ရတွေ့ရအချိန်မှာအကုန်လုံးကအဲ့တပွဲပေါ်မှာမူတည်ရကွာအကုန်လုံး result အားလုံးကအနိုင်ရှုံးကအဲ့တပွဲနိုင်လို့ရှိရင်ငါတို့စက္ကန့်ရမှာကွာဆိုတဲ့အချိန်မှာအကောင်တွေ့ရအချိန်မှာပြစ်လိုက်တယ်အဲနိုင်သွားရပေါ့ကွာအဲဆိုတော့ငါ့ရဲ့မှတ်မှတ်ရရအဲ့မှာဒုတိယရလားအဲမှတ်မှတ်ရရဥစ္စာပဲဟိုတွေ့ကြုံပဲအဲဘုံနဲ့ပေါက်သွားတယ်ဟိုကောင်နဲ့တတ်လိုက်တယ်ကွာအဲ့ဘုံပေါက်တယ်ဆိုတော့အဲ့ဘုံပေါက်တဲ့အကြောင်းငါပြောမယ်ငါတို့ဒီဂျန်ရှင်းရဲ့နောက်တကုံးဆန္ဒရဲ့ဘုံလေးပေါက်တော့မေမွားရှိနေတယ်ဟာငါတကုံးဆန္ဒတက္ကစီပေါ်မှာထိုင်နေတဲ့အချိန်ဘုံလို့ပြီးထပေါက်တာဘေးနာကားရဲ့ကောင်လုံးမှန်နေကွဲတကုံးဆန္ဒမှာတော့ဟုတ်တယ်ငါတို့တက္ကစီပဲကံကောင်းလို့မှန်ကွဲကျန်တဲ့ကားရဲ့ကောင်လုံးနောက်မှန်နေရောရှေ့မှန်နေရောအကုန်ကွဲကွာ frequency များလို့အဲ့ဒါငါကိုရင်ဝက်ခဏီမှတ်မှတ်ရကိုရင်ဝက်ခဏီအဲ့ဟိုဘောအဲ့အဲ့ဟိုတက္ကစီသမားကြီးကငင်းနေတယ်ဂက်ဆိုးပေါက်တာဒီလောက်ဘုံမှာလူတွေရဲ့လူတွေကလေလက်တွေမှာလက်တွေပြတ်ပြီးတော့အဲ့လိုသွေးရည်တိုင်ရဲ့ထွက်ပြေးလာဟာအဲ့ဘာတွေ့ရဟိုမိကိုရင်းနဲ့အာချစ်စင်ရိုက်တော့ကံကောင်းတယ်တကုံးဆန္ဒတကုံးဆန္ဒရှေ့မှာကံကောင်းလို့အဲ့အမှန်တကယ်ငါခြေတွုံးနဲ့စားမယ်ဆိုပြီးပြောရခြေတွုံးနဲ့သွားစားရင်ကံကောင်းတယ်ငါဟိုကကံဆိုးမှာငါပါပြီငါတငယ်ချင်းကသွားရမယ်ကွာသွားချင်းပြီးပြန်တော့မယ်ဆိုတာကံကောင်းလို့အောင်လွတ်လာဟိုလေငါအဲ့တော့ချင်းချင်းမှာနေနေတာဟာအဲ့ချင်းချင်းမှာနေနေချင်းအဲ့ကံကောင်းကျင်တော့အဲ့မှာလဲဂျင်းဂျင်းဂိမ်းဆိုင်မှာလဲချိန်လုံးအဲ့တော့ရှိနေတာ။ဩ။တိုင်းနေပဲကံကောင်းကျင်တော့ငါမြိုင်းညုံရောက်လာ။အဲ့ရောနဲ့ဂျင်းချိန်ကောင်မြိုင်းညုံပါလေမင်းတို့ဆော့ကြတာငါဒီဘုံနဲ့ဟုတ်တယ်ဘုံနဲ့ဆော့ကြတာဟုတ်တယ်မြိုင်းညုံပါလေတစ်ခွက်တိုက်ပြောစရာရတော့ကိုတီတို့ဟုတ်တယ်ဦးတီတို့ဘုံမင်းမောင်ကောင်တို့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့တော့အဲ့ကာလာတော့တို့ပြောဖို့ကောင်းတယ်တို့ပြောဖို့ကောင်းတယ်ဆိုတော့ငါငါအဂိမ်းကြီးအရန်ဆော့လို့ငါအမေရအဲ့ဂိမ်းဆိုင်ကလိုက်အိတ်ရတယ်ငါအမေရဟုတ်ငါမပြန်တော့မပြန်တော့ငါအမေရဟိုစိတ်မချဘူးကွာသူတူတာကိုအဲ့လိုဆိုရခါကျတော့အဲ့ဂိမ်းဆိုင်အရှိမငါမပြန်မချင်းသူကလိုက်စားငါဆိုတဲ့ကောင်ကလည်းအမေများရှိရောက်နေတော့ပြီးပြီဘောအေးဆေးပဲငါအချိန်မပြန်လို့ရတယ်ဆိုပြီးတော့အမေလာပြီးတင်းမခေါ်သေးဘူးငါအမေကတော့လေအဲ့ဂိမ်းဆိုင်အထဲယူတော့ဝင်မလာချင်ဘူးအဲ့ဒါသူအဲ့ဂိမ်းမှာသူအိပ်ပျော်သွားပြီးတော့ငါသူလည်းမကောင်းဆိုတော့ငါဆက်ပြီးဂိမ်းလေးဆော့လို့နေအဲ့တော့အဲ့လိုတွေဟွာဖြစ်တယ်နောက်ပြီးတော့ငါဟိုဟာမြိုင်းညိုမှာအဲ့ဘုံကြီးအရေးကြီးဖြစ်လို့ကငါအဲထဲမှာပြိမိကွာမြိုင်းညိုလည်းဟာရှင်းပါပြင်မအဲ့ဘုံကြီးရာလို့သွားနေအချိန်မှာငါမြိုင်းညိုလည်းဟိုအထက်လူတွေလုံးဝအပြင်းမထွက်တော့ဘူးတဲ့အဲဆိုအဲ့လိုလိုစစ်သားတွေလည်းလာပြီးလို့စီးလိုက်ကြပါငါပြောတာဟာငါမေဆောင်းနေစိတ်နေပူတာဟုတ်လားမေကအဲထဲမှာငါတော့ဘုံငါအင်းကြီးကြောင်လို့တော့ဟေးဆိုပြီးတော့အဲ့တော့တုံးရတော့မှာတော့အဲထဲမှာပြိမိကွာအဲ့ဆော့ဘာအဲ့ဆော့လားအဲ့ဆော့အရင်ပြောတာအဲ့ရောအဲ့ရောတက်ကြီးတာတော့ပြန်စစအောင်ငါတော်ဆိုးလာပြီတော့ဟဲ့ဒါအဲ့အတွေးတွေကြောင့်လေမဆော့ပြထွက်တာပါတယ်အရင်ငငယ်တော့အရင်ယူသွပြီးအရင်ဟိုကဟိုလိုစုံလုံးလေးနဲ့ပြက်လို့ပြက်သေးတာငါတို့ဂိမ်းဆော့ရတယ်ဟိုစေရန်တော့ဆိုကြောင်းပြေးပြီးဂိမ်းဆော့ရကြောင်းပြေးပြီးတော့ဘယ်လိုလဲဆိုတော့ငါတို့အိမ်ရှိမှကားဂိတ်ရှိရကွာဆိုတော့ကားဂိတ်ကိုမလာရက်လက်လိုက်ချောင်းတယ်ကြောင်းသွားတကယ်သွားမသွားလမ်းချောင်းတော့ငါသိဒီတော့ကားဂိတ်မှာငါစောင့်ရလိုက်တယ်။အဲမာလာယူခဏစောင့်ရခဏနေကားဂိတ်ကလစ်ပြီးတော့ဂိမ်းဆိုင်ကတော့ဂိမ်းဆိုင်မှာငါတို့ဆက်လုံးသေးတဲ့စင်တာပြီးသူများရဲ့ကွန်ဆာစပီကာနဲ့ဟမ်ငါတို့ကဟက်ဖုန်းနဲ့အဲတချင်းတူရဲ့ Fruity Loops ထည့်ထားတယ်။တချင်းတူရဲ့ Game Show ရဲ့အတချင်းတူရဲ့ဥစ္စာနဲ့ရောင်းပြီးပတ်စံရှာတယ်။အရှစ်တန်းလုံးနဲ့ကမဆိုးတော့နိုင်ဆက်နော်။အဲအဲ့လိုမျိုးဂိမ်းဆိုင်ဂိမ်းလဲဆော့ရဲ့အဲ့လိုမျိုးတချင်းနဲ့တည့်ရောဆိုတော့ငါရဲ့ fashion တစ်ခုလုံးတစ်ခုခါရဲကောင်းတဲ့ပုံနဲ့တော့သူပြောတော့မိုက်တယ်ကွာအဲ့လိုကောင်းတဲ့ပုံနဲ့ကလည်းကောင်းတယ်ငါတော့အဲ့လိုငါကြောင်ဖတ်တာများတယ်အဲ့လိုခုနပြောသလိုတော့ဒီကို plan ကြီးထောင်ပြီးတော့မှ clan leader တော့ကိုလုံနေပြီးတော့မှ clan leader ကြီးကဓာတ်နဲ့ထိုးခံတော်သုံးကြတဲ့ကောင်ဖြစ်သွားတာကွာငါအဲ့မှာကလည်းငါကောက်ကိုရှက်တယ်ကွာငါမကြိုက်တော့အဲ့မှာကလည်း feel ဖြစ်သွားတာကွာဒါနဲ့ငါအလုံးဖြစ်တော့ဒါ fail ဟိုဒါဟိုလို့ဘယ်လိုပြောမလဲကိစ္စရဲ့အတိုင်းကတော့shit မှာ failure နဲ့တော့ကြုံခဲ့လူတိုင်းလူတိုင်းကြောငါဆိုလဲ swimming လုပ်တဲ့ဥစ္စာမှာဟိုတရက်ကဆိုဒူတာတောက်လျှောက်ရှုံးပွဲရန်ရှုံးတာစိတ်သက်ဒီပါကြီးကြားရိုက်ကန်စိတ်ရကြားအညာအိတ်တွေပါမပြောဘူးအဲ့လိုမျိုးတွေပေါ့ကွာစိတ်သက်ကြားအဆင်ပြေပါမလားပေါ့ like ဒါပေမဲ့
เออจုံออกมาเว้ยไอ้สาวายอ่ะจုံออกมาเว้ยไอ้อะไรเพชรตันปี้ย่อมมาล่ะโหอ่องเงินเนี่ยตะเนี่ยสอนยောက်ตาเลยรู้สึกจังอ่ะไอ้อะไรหมดถ้าเบสเบสลงขึ้นไปเบสลงขึ้นไปเบสสาวีมาขึ้นเลยจังดูมาถ้าใครแต้มอยู่ล่ะเบยอ่ะเบยอ่ะสิเปียช่วงมีเสียไอ้ชุบอยู่ล่ะเบยสิอ่ะอ่ะไอ้กูเป็ดท้อล่ะเหรองาโหไอ้มาอะกูสมโหบาเลยโหมอเดลโหบาเลยโฟนเนี่ยซ่อล่ะว้าโดดาลูกาไม่รู้หรอวะ มอบายเลยมอบายเลยเจนเอมอบายเลยเจนเนี่ยงอกอยู่งาโหดเนี่ยก็งอกลาพี่โหของพวกกันลาพี่ไอ้ทรายไงลงงาทรายจิได้ดิโซ่ลงโซ่งาเอาโดดาฟีมาโซ่ลงงาดูดาฟีดูดาฟีดูดาฟีเช็งกดตัดอ่ะว่ามอบายเลยจ้ะไอ้ตะกอนอ่ะไอ้จังเนี่ยอีเนาะโซ่ไอ้เบไอ้จังซ่ามาเลยโซ่กวนเนี่ยพัฒนาสิแล้วเอาดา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 บาซ่าแม่งอ่ะบาซ่าแม่งบอดรอซ่ากว่าซุยเนาะไอ้พัฒนาก็โจงเงี้ยเอาดาเอาดาพวกนี้ก็ไม่
mobile aja. Eh, ini adalah semua strength ni, agility ni, intelligence ni, itu semua yang siapa. Aku adalah ngah ngah lu lakukan. The fighter, marksman, tank, tank, support ni. Mai doa, mai doa. Tua liga belajar ni, tu dah tu ni aku nak kuyora pun dah mewah. Mobile aja, mana ni? Kalau inspiration juga, apa apa tu juga. Yes. Ini aku jual lah, yang jual kau ni. Jual lu kau ni. Jual lu yang kau ni. Jual lu yang aku. Oh, yang jual lu siapa? Lu saya mula zara masuk. Lu saya mula zara ni. Jauh yang memang sih ni, jangan ni jual. Okay, okay. So let long aku ni hari jauh ni jual ni. Ini adui. Game ni jangan ni jual ni. Facebook page tu kau ni ni lalu si jenar streaming long ni apa no? Idiot idiot space r a o i way idiot way so your Facebook ma page ku cari lu ya bare, biar follow ne like le share le lebih wah jadi tu jenis bare. Biar di cari jangan ya jenar idiot ni ne tadi aku jenar aku satu ni le aku sen ni le jenar ini macam apa no heavy rain no me, cari orang apa no tadi aku jang, nak gua sudah sura singa abang ni cut awal eh, jus mana tahun lu ya awal eh, ini es sudah sura biar jus mana sajil lu ya awal eh, abang biar jemal eh, biar mau nak lu, ye jinong nak lu jadi eh, mau yang channel YouTube channel, official channel apa no, mau yang channel lu abang jawab, like ni subscribe ni lu abang jawab, okay ba, biar aku jono tengah jin ni pala eh, tengah jin ni jono, keng so ya, okay, dah ni aku me, siapa, hai. ไลค์ไลค์ซับสไครบ์แล้วผมไม่แน่เนาะอะแล้วร็อกออนแฮฟฟันสเตย์เซฟสเตย์โฮมโอเคโอเคจ้ะล่ะเอ้ยจนเอาวิดีโอส่งงานแต่งออกจีบีได้ด้วยอารมณ์จีซูใหญ่เต็มมาเลยเดี๋ยวจะมาเลยเนี่ยจนเราถ่ายวิดีโอนี้ใหญ่เต็มโพสิชั่นสิบาทเอ้ยไอ้ด้วยจอมโหลจนเอาอัพไปเลยวิดีโอนี้เสร็จไปจี้จนได้ส่วนเนาะเอากระสับสไครบ์ส่วนไปเต็มเลยโหนี่ไปยาวจนเอาต้องสู้อะไรอารมณ์จีซูใหญ่เต็มมาเลย